မင်္ဂလာပါရှင်မဇ္ဈိမ TV ရဲ့မေလ16ရက်မိုးလွန်2နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျမတော့ဖူဤနယ်ပါမင်းတပ်မျိုးကနေကြောက်ထုကိုပြန်ဆင်းလာတဲ့ရှေ့ပြေးစစ်ကောင်စီတပ်ဖွဲ့မိုင်းခွဲခံရပြီးစစ်ကောင်စီတပ်သား40ကျော်တေဆုံးခဲ့တယ်လို့သတင်းရင်းမြစ်တွေကပြောပါတယ်ဟင်္ဒရာနီးပညာတက္ကသိုလ်မှာကျောင်းတက်ရောက်သူ68ဦးသာရှိတယ်လို့ CDM ဝန်ထမ်းတဦးကပြောပါတယ် KNDO ထံအင်အား200ကျော်နဲ့ပူးပေါင်းခဲ့တဲ့DKPA ဘုံမှုစောစာလုံးနဲ့ဆက်သွယ်မြင်းမြန်ချက်အပါအဝင်နိုင်ငံတကာသတင်းမှာတော့တာလီဘန်အစိုးရအတွက်နိုင်ငံတကာအသိမှတ်ပြုခံရရေးကခက်ခဲတဲ့အခြေအနေမှာဆက်ရှိနေတဲ့အကြောင်းကိုလည်းတင်ဆက်ပေးဖို့ရှိပါတယ်ပထမအဆုံးသတင်းအနေနဲ့ချင်းမီနယ်မင်းတပ်မျိုးကနေကြောက်ထုကိုပြန်ဆင်လာတဲ့ရှေ့ပြေးစစ်ကောင်စီတပ်ဖွဲ့မိုင်းခွဲခံရပြီးစစ်ကောင်စီတပ်သား40ကျော်တေဆုံးခဲ့တဲ့သတင်းကိုတင်ဆက်ပေးကြပါမယ်မင်းတပ်မျိုးကနေမေလ15ရက်နေ့မှာကြောက်ထုဘက်ကိုပြန်ဆင်လာတဲ့စစ်ရင်တန်းအတွက်ရှေ့ပြေးနယ်မြေရှင်းလင်းလာတဲ့အဖွဲ့ကိုဒေသခံကာကွယ်တပ်တွေကပရိဒါမိုင်းခွဲတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်50နီးပါးသေဆုံးတယ်လို့သတင်းရင်းမြစ်တွေကပြောပါတယ်။မနေ့ကမင်းတပ်နဲ့ကြောက်ထုလမ်းမိုင်းတနေရာမှာစစ်ကောင်စီတပ်ဖွဲ့ရင်းနဲ့ဒေသခံကာကွယ်တပ်တွေနေ့လယ်3နာရီကစတင်ပြီးထိတွေ့တိုက်ပွဲပြင်းထန်ခဲ့တယ်လို့လည်းသိရပါတယ်။မင်းတပ်ကြောက်ထုလမ်းမိုင်းမှာထောင်ထားတဲ့ပရိဒါမိုင်းခွဲတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်30ကျော်ဝင်လာလို့ဖောက်ခွဲတိုက်ခိုက်ခဲ့တာတယောက်မှပြန်ထလာတာကိုမမြင်မိပါဘူး။အဲ့ဒီမှာအလောင်းလာတဲ့တဲ့ကားနဲ့ဆိုင်ကယ်တွေကိုထပ်မံဖောက်ခွဲတိုက်ခိုက်ခဲ့တာကားတစီးပျက်စီးပြီးလူ3ယောက်စီးလာတဲ့ဆိုင်ကယ်တစီးကစားစီဖြစ်သွားတယ်။တကယ်ကကားတန်းအတွက်ထောင်ထားတဲ့မိုင်းတွေကလူအတွက်ပဲဖြစ်သွားတော့မိုင်းကြီးတွေကိုနှမြောလိုက်တာလို့ CDF မင်တပ်တာဝန်ရှိသူတဦးကပြောပါတယ်။မတူပီကနေပြန်ဆင်းလာတဲ့စစ်ရင်တန်းဟာ104မိုင်ကွာဝေးတဲ့ခီးကို18ရက်ကြာလာနေရပြီးလမ်းခီးမှာဒေသခံကာကွယ်တပ်တွေဖြစ်တဲ့ CDF မတူပီနဲ့ CDF မင်တပ်အဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်က84ဦးသေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာဒေသခံကာကွယ် CDF မင်းတပ်ကရဲဘော်တဦးမိုင်းနှိမ့်မိပြီးတော့ကြာဆုံးခဲ့တယ်လို့လည်းသိရပါတယ်။ PLD တိုင်းဟင်္ဒရာနီးပညာတက္ကသိုလ်မှာကျောင်းတက်ရောက်သူ68ဦးသာရှိတယ်လို့တက္ကသိုလ်ရဲ့ CDM ဝန်ထမ်းတဦးထံကနေသိရပါတယ်။ဆရာနာမသိခင်ကာလကကျောင်းတက်သူဦးရေ1000နီးပါးရှိခဲ့ပြီး2022ခုနှစ်မေလအစောပိုင်းမှာကျောင်းကိုပြန်လည်ဖွင့်လှစ်ခဲ့တာပါ။ကျွန်တော်တို့ရဲ့ NUG အစိုးရကလည်းပညာရေးတွေစင်စက်မပြတ်ဖွံ့ဖြိုးဖို့ကြိုးစားနေပါတယ်။ NUG နဲ့ပဲလက်တွဲစီကြပါတယ်။လက်ရှိဟင်္ဒရာနီးပညာတက္ကသိုလ်မှာတကယ်တော်တဲ့တက်တဲ့ဆရာဆရာမတွေလည်းမရှိတော့ပါဘူး။အာနာရှင်စနစ်လည်းပဲ့ုံလောက်ပဲအဖြစ်ပဲတင်ပြီးတော့ဘွဲတွေပေးနေတာမျိုးကိုမတက်စီကြပါဘူးလို့ CDM ဆရာတဦးကပြောပါတယ်။ဆရာနာသိငယ်တဲ့2021ခုနှစ်ကဟင်္ဒရာနီးပညာတက္ကသိုလ်မှာကျောင်းတက်သူဦးရေ50ကျော်သာရှိတယ်လို့လည်းအဲ့ဒီ CDM ဆရာကပြောပါတယ်။အနာဒိစီအိုစုကဥဆောင်ဖွင့်လှစ်နေတဲ့ဟင်္ဒရာနီးပညာတက္ကသိုလ်မှာတက်ရောက်နေတဲ့ကျောင်းသားကျောင်းသူတွေကိုဟင်္ဒရာနီးပညာတက္ကသိုလ်ဂျာကာလာယာယီတက္ကသိုလ်အုပ်ချုပ်ရေးကောင်စီကထိုက်တဲ့အရေးယူမှုတွေပြုလုပ်သွားမယ်လို့လည်းသူကပြောပါတယ်။ဟင်္ဒရာနီးပညာတက္ကသိုလ်မှာဆရာနာမသိခင်အချင်းကဝန်ထမ်းပေါင်း140ခန့်ရှိပြီးအနာသိမ့်ပြီးတဲ့နောက်မှာ CDM လှုပ်ရှားမှုမှာပါဝင်နေသူဆရာဆရာမ68ဦးရှိတယ်လို့ဟင်္ဒရာမြို့နယ်ဂျာကာလာပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူတဦးကပြောပါတယ်။ကျွန်တော်တို့ကတော့တော်လိုင်းရေးအဆုံးအထိကျောင်းလုံးဝမတက်ပါဘူး။လက်ရှိစစ်ကြောပညာရေးစနစ်ကိုမကြိုက်လို့ကျောင်းမတက်တာလည်းပါပါတယ်။ကျွန်တော်တို့ကျောင်းကတချို့တငယ်ချင်းတွေဆိုရင်တော်ရဲမှာလက်နက်ကင်တိုက်ပွဲဝင်နေကြပါတယ်။အဲ့ဒီလူတွေကိုအမနာပဲလိပ်ပြလုံနေဆိုရင်တော့တွားတက်ကြပေါ့။အားလုံးကတော်လိုင်းရေးလုံနေတဲ့အချိန်မှာတစ္ဆာဖောက်တဲ့ပုံစံလည်းမဖြစ်ချင်လို့မတက်တာပါလို့ဟင်္ဒရာနီးပညာတက္ကသိုလ် CDM ကျောင်းသားတဦးကပြောပါတယ်။ဒီမိုကရေစီအကျိုးပြုကရင်တက်မတော် DKPA ကပုံမှုဆော့ဆာလုံးဟာကရင်မျိုးသားကာကွယ်ရေးအဖွဲ့ KNDO ဗိုလ်မှူးချုပ်စွန်းနယ်တမရထံကိုအင်အား200ကျော်နဲ့ပြီးခဲ့တဲ့ဧပြီလ26ရက်နေ့မှာတွားရောက်ပူးပေါင်းခဲ့ပါတယ်။ဗိုလ်မှူးဆော့ဆာလုံးကိုဗိုလ်မှူးချုပ်စွန်းနယ်တမရကမေလ5ရက်နေ့မှာဂုံပြူကြိုဆိုခဲ့ပြီး KNDO ကမန်ဒိုတရင်အဖြစ်ဖွဲ့စည်းပေးခဲ့ပါတယ်။ဗိုလ်မှူးဆော့ဆာလုံးအနေနဲ့ဒီမိုကရေစီအကျိုးပြုကရင်တက်မတော် DKPA မှာရှိချိန်ကလည်းစစ်ကောင်စီတက်ကို KNLA, KNDO, PDF တွေနဲ့ပူးပေါင်းတိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီတပ်ကဗုံးမှုဆော့ဆာလုံးအခြေစိုက်တဲ့ဖလူလေးစခန်းကို2022ခုနှစ်ဇန်နဝါရီလ17ရက်နေ့ကစတင်ပြီး၄ရက်တိုင်တာလွန်အင်အားနဲ့တိုက်ခိုက်ခဲ့ပြီး၅ရက်မြောက်နေ့မှာစစ်လင်ယူနေအုံပြုပစ်ခတ်ပြီးစခန်းကိုသိမ်းယူဖျက်ဆီးခဲ့ပါတယ်။ KNDO ထံကိုအင်အား200ကျော်နဲ့ပူးပေါင်းခဲ့တဲ့ဗုံးမှုဆော့ဆာလုံးကိုမဇ္ဈိမကအခုလိုတွေ့ဆုံမေးမြန်းထားပါတယ်မင်းတို့ကန်တဲ့တင်နာတရားပြည်သူလူထုရဲ့ဝယ်ပေးတဲ့ထောက်ပံ့ဝင်တင်နာရလား
ยามยามอมยามยามเจียมเลยยาละมิลูปอบว่าเสสะสุรามิลูมามิล่ะมามิบ้างดูแล้วดูเสสะไหมยิ่งดูรูปอสารูปอว่าเสสะเชี่ยลู่สารูมันเสียทำไมมึงเอาอัตเนจีสันไปจูดาไปไหมยาละไม่รู้บาลว่าไหมดูจ้าดูจ้าดูจ้าอเมนนาขยามไหมจูดายามไหมเสสะเชี่ยไหมยาละเอ้ยเราไปเปลี่ยนเนาะ บางอย่างเนี่ยเราไม่สุดหรอกไอ้เราเป็นลูกยังไม่สุดหรอกจีโน่ดีดีเพื่อโอเคดีเพื่อว่ายาวยาวไรอ่ะชีวิตได้อันนั้นก็เจ้าเสียมันรู้ด้วยเนาะกูว่าโหดีคีบมาดีคีบไปมันเนี่ยชีวิตได้อันนั้นก็รู้ยุบยับกูอย่างเจ้าเนี่ยเลยพามปูเมล่าอ่ะอ่ะเบี้ยจังเลยเราเนี่ยยาเลยบอกไอ้เราไม่อายาวบอกคลีเรไม่อายาวจีโน่เราไม่อายาวอะไรจีโน่ซินซาซินซาซินซาบีร์ กูนี่แหละกูลุยอาเซบ้างจีโน่คอมมี่เลยจีโน่รู้ชุดพยองบุเนี่ยชี้เลยเนาะเบ็ดเจ็บพยองบุเนี่ยชี้เลยเนาะไม่รู้จะบดดูยาละตู้เลยกล้องเลยเสียตัวเดนเนี่ยมาไล่แม่เลยอ่ะได้ยาวมันจะจีโน่รอดีเพื่อเซตเลยวิโรดีเพื่อเวลาเลยละเอ้ยฮะ บาดเจ็บได้เลยสุดหรอกูว่าสิ่งของสิอาณาชินอาณายุเรื่องเล่าได้เล่าได้เล่ามาหัวเราบุลีเนาะแต่ในการเล่าเนาะกูมีบาลกูมันตีเราบุกูสวยมีอะไรมันตีเราบุกูตุ่งเงี้ยยี่อะไรมันตีเราบุอาณาจิเล่าได้บุอาซาซาอย่าบุไอเรมิชูปีดูดูพีซีเอาซาเดียวกูเนาะปีดูดูเฉยเฉาอยู่อะไรมาเล่นเนี่ยจีพีเฉาเนาะ พันยาลูกพังมิงเกลียซาไปพี่มิงเกลียได้ช่วยเลยปฏิเจมุขขังได้ดับบ่เนาะซาเลยได้ดับบ่เนาะทองเทมาจ้าได้ดับบ่เนาะในเสกขังได้ดับบ่เอ้าจีโนรู้ว่าปีดูดูทำไม่ซาเลยจีโนรู้เมื่อเท่าไรปีดูดูนั้นมีดอกปีดูดูว่าจีโนรู้มีบ้านรู้ไหมกูเชื่อจีโนรู้เล่นเนกันนะปีดูดูได้ดีแล้วเด็กข้าขังเนี่ยจีโนรู้เล่นเนกันได้เพื่อเดียปีดูดูทำไม่ซาได้ปีดูดูก้าวของมันซาเนี่ยจีโนรู้ดีลูกจีไม่ละจีโนรู้จีไม่เอา แบบพี่จิมยาเลยจีโน่รู้เสสะเนี่ยตัวอแมนเดียนตัวดีกบาร์ดีโลกาเดมาชีเลยเสสะอยู่เสสะเฉยกะลามาอแมนเดียนเสสะเชียวเลยสี่เรนนี่มาในบางวันยาวจีเลยอะไรจีโน่เสสะเชียวเลยดีมาอะคุกะลามาเนี่ยกะเลกจีเล่าเลยแต่ค่ะดีกบาร์ดมาพี่ออกมาดีกบาร์ดมาลูดาอัลลุสยามะเนาะลูดาอันนี้เนี่ยยาตัวยาเดียวเราไม่ชิวเนาะสี่เรนนี่มากองเลือดรอในบางวันยาวไหมมากองเลือดรอไงเยอะวันยาวไหมแต่ไม่จีโน่รอ เงี้ยวจีโน่มันตัวจีนนะบุดีเล่ายินเสียงอะไรจีโน่เลตโตโดคังด้านเนี่ยบุดีเรื่องนี้มาจีโน่ในบางวันยาวจีนอดีตจีโน่อแมนเดียเนี่ยเสียชาวละอดีตเกษตรเนี่ยบุดีเนี่ยอดีตคลีเดียจีโน่ทุลุยินเสียงอะไรแค่แค่เดียทุลุเจ้าละเดียพิจารณาละแค่แค่เดียจีโน่ดูเนี่ยดูเลย จีโน่ดูแลดีเลยอาซาดวันเนซาเทวเนเซคังเนียเดอดีเชมาพูอะไรพูเด็กขี้มีชีเดวุเนาะทีวีดูมามีชีเดวุอดีขี้มาอดีพูเด็กกันยาเดลุอดีก่อนเลยแต่ทีวีเอาไปแต่กูขี้มาเด้อเนซาเพิ่มมาโตนะตุลุ่นเลยไม่ยาเดวุเลยไม่ยาเดจะมามิวเดมาตุลุ่นเปลี่ยนเลยเปลี่ยนเลยจะมาอดีคลีเดียดีกว่ายาละแต่แกคลีเดียละเส้นมะกงไม่บ้าหัวซาเดเนาะกูนี่กูหัวซาเดกูตุ่งเงี้ยนี่หัวซาเดทูเด ในเสดปฏิเจเดอะไรคลีเดียคำมันอะไรคลีเดียยาวอะไรอะไรคลีเดียยาวอะไรอะไรอะไรตุลูกูจีโน่บอกเลยอะกูอะกูอะมูเดียพยองเล็กกว่าอะกูไต่เบียมีมันในการเทมาเนาะมวยพ่อละเดมีมันในการเทมากูยิงกูเดียบาลูมิโอจีบาบาตาเจวิปิแต่ในการเดวะแต่ในการเดวะเดมิโอเดมิโอตัวตัวจะซาเดวะพี่เดลูกเอ๋บอกเนาะอะไรจะโดนกูไต่เดไต่เดไต่เบียเดียกูอะซูซูบอมวิลาไต่เนียระโซวิลา ลาโซวีตุยเนียระอาจจะโน้ตเบมาลุมิโอไต่ดามาหูไม่รู้เล็กกี่ลุมิโอไต่ดามาหูบะคริสันลุมิโอไต่ดามาหูบอดาบาดาลุมิโอไต่ดามาหู
อาณายูอาณาชินไตตาไอ้อะดาသူတို့ကလည်းထိတ်ချုပ်ပြီးတော့နားလည်မှုနဲ့ပြောပြီးတော့တရားနာတာခလေးတာတအားလို့ရှင်တာပဲဒါမှထိနေတယ်စီကံကိုပြန်ချပေးရတယ်နော်ဒါမှစစ်ကုံစရာလည်းကောင်းတဲ့လူတွေရှိတယ်မကောင်းတဲ့လူတွေရှိတယ်အခုကပြောလိုက်မယ်ဆိုရင်တော့လူကြီးရတာမကောင်းဘူးခလေးတရားတော့ကောင်းတယ်ခလေးတရားတော့သက်စာရှိတဲ့လူတွေရှိတယ်ဒါမှလူကြီးတွေဘယ်လိုထိတ်ချုပ်လဲဘယ်လိုလှုပ်လဲတော့အခုတိုက်ပွဲတာတရားနာတာတိုက်နေရတာစိတ်ရဆင်းရဲတယ်ဗောနော်စိတ်မကောင်းဘူးဗောကိုညီကိုတွေကိုသွေးကိုသွားကိုသားတွေပဲကိုပြန်တိုက်နေရတော့စက်ရတော့မကောင်းဘူးဒါမှမကောင်းပေမဲ့လည်းမရဘူးအာနာရှင်ကိုတိုက်ထုတ်ရမယ်အာနာရှင်ကိုမူမလဲရင်စေကမ်းမလဲရင်ဥပဒေအစ်စ်မပြောင်းချရင်ကျွန်တော်တို့တိုက်ထုတ်ရမှာပဲဘာဖြစ်လဲအခုတိုက်တဲ့မှာဆိုတော့ဒီတနိုင်ကံလောက်တကပါလောက်အဲ့ဒီပွဲကတိုက်ပွဲနော်နိုင်ရောနိုင်ရမယ်နော်ကျွန်တော်တို့နောက်ဆုံးရင်လည်းတစ်သက်လုံးနောက်ထပ်လာတဲ့ကလေးတွေညီကိုတွေဒုက္ခရောက်မယ်ကျွန်တော်တို့အခုရှင်းထုတ်လိုက်မယ်ဆိုရင်တော့နာပေမဲ့လည်းဒုက္ခရောက်ပေမဲ့လည်းအောင်မြင်မှုရှိတယ်။နောက်လာတဲ့ကလေးတွေကလည်းအေးအေးဆေးဆေးသွားရအောင်ပေါ့နော်။အဲ့ဒါကျွန်တော်အတွေ့အမြင်လားအဲ့ဒီလိုပေါ့။အဲ့ဒါကိစ္စတွေကတော့ကျွန်တော်တို့ကောင်းဆောင်အပိုင်းမှာတော့အချက်ရရှိတယ်ပေါ့နော်။ဒါပေမဲ့သူတို့ကလည်းမျောလင်းစတယ်ပဲ။ကျွန်တော်တို့အခုကဒီကလေးတွေကျွန်တော်တို့တော့လက်နဲ့ကင်ဒေါ်လာရိတ်ဝင်တာပြည်သူလူထုကိုသနာတယ်ပြီးတော့လူကြီးကိုယုတ်ကြည်ပြီးကျွန်တော်တို့လက်နဲ့ကင်အသက်နဲ့လဲပြီးတော့ရင်ဆိုင်တာပေါ့ဒါပေမဲ့လူကြီးတွေကပြောတာပဲเนาะသူတို့ပြောတယ်သူတို့အကောင့်ထဲကတော့မပေါ်လာဘူးပေါ့မပေါ်လာတဲ့အချိန်မှာဘာမှမဖြစ်ဘူးဒါပေမဲ့ကျွန်တော်တို့ကတော့ဆက်သွားဆက်လုပ်ဝင်မယ်ဆိုတော့ပန်းတိုင်းခရစ်တိကျွန်တော်တို့ဆက်သွားမှာပဲเนาะမကူညီဘာမှမဖြစ်ဘူးကျွန်တော်တို့လည်းကျွန်တော်တို့လူတွေကဒီလောက်ကျွန်တော်တို့ညီကိုတွေဒီလောက်ဆင်းရဲဒုက္ခလာခံရင်ကျွန်တော်ထားခဲ့မရဘူးလေ။နော်ကျွန်တော်ထားခိုင်းရင်ကျွန်တော်လည်းအပြည့်ပဲ။သူတို့ကူညီနိုင်ရင်လည်းအမြန်နဲ့ကူညီပေးပါ။မကူညီနိုင်ရင်လည်းမကူညီနဲ့ပြော။ကျွန်တော်တို့လာမှကျွန်တော်တို့ဆက်ရှောက်မယ်။ကျွန်တော်တို့သွားလို့ရတယ်။နော်ကျွန်တော်တို့ဖိုးဖားခေတော့လက်နဲ့မရှိဘူးဒါနဲ့ပဲလိုက်ခုတ်တယ်။နော်လေးခွနဲ့လက်ပြင်းရတယ်။အဲ့ဒီခေမှလည်းသူတို့မယော်ရင်သူတို့ပြန်တွေးရှင်ရင်လည်းသူတို့တွေးလိုက်မယ်။သူတို့တွေးတဲ့နေ့မှကျွန်တော်တို့ကိုတတိယမယ်။ဒါပေမဲ့ကျွန်တော်တို့ကအခုကရင်ဆိုင်နေတော့ကျွန်တော်တို့သေရဲတယ်မယူရတာမဟုတ်ဘူးเนาะဆင်းရဲဒုက္ခသားတွေဒုက္ခသက်တွေကျွန်တော်တွေးမရတော့เนาะကျွန်တော်တစ်ခါတည်းကျွန်တော်မောတယ်ကျွန်တော်စိတ်ဆင်းရဲတယ်ကျွန်တော်စိတ်ဆင်းရဲကျွန်တော်မောပင်ပါတဲ့အချိန်မှာကျွန်တော်မျက်စိမိတ်လိုက်တဲ့အချိန်မှာဒုက္ခသက်တွေကိုယ်နိုင်ငံတွေကဟိုးသူများနိုင်ငံမှာအလုသာလုံနေရတယ်အနိုင်ကျခံနေရတယ်ဟိုးသူများပြည်မှာဒုက္ခသက်ပြေးနေရတယ်ဟိုးရေချုံးပေးမှာဒုက္ခသက်နေအဲ့ဒီကျွန်တော်မျက်စိမိတ်တာအဲ့ဒီအယုတ်တွေကျွန်တော်တွေးလိုက်တာကျွန်တော်အားပြန်ကောင်းလာကျွန်တော်နှုတ်ဆုံးမရတော့အားငယ်မရအောင်အားပြန်ကောင်းလာကလေးတွေကိုအားပြန်ပေးတယ်ဂျိုးစာအနောက်မိန်းမတွေစောင့်နေတယ်နော်ပြည်သူလူထုကိုစောင့်နေတယ်ငါတို့အောင်မြင်မှုတွေဂျိုးစာအဲ့ဒါကျွန်တော်စိတ်ညီလူရှိတယ်သတင်းမှာတော့တာလီဘန်အစိုးရအတွက်နိုင်ငံတကာအသိမှတ်ပြုခံရရေးကခက်ခဲတဲ့အခြေအနေမှာဆက်ရှိနေတဲ့အကြောင်းတင်ဆက်ပေးကြပါမယ်။အာဖဂန်နစ္စတန်နိုင်ငံမှာတာလီဘန်တွေထိန်းချုပ်ပြီးနောက်ပိုင်းအဲ့ဒီအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူတွေဟာအိန္ဒိယနိုင်ငံအချို့ကိုသွားလိုက်ပြန်လိုက်လှုပ်ထားခဲ့ပေမဲ့ထိရောက်တဲ့တန်တမန်ဆက်ဆံရေးတွေကိုထူထောင်နိုင်ခဲ့ခြင်းမရှိပါဘူး။တာလီဘန်တွေဟာတန်ငင်းတမန်ငင်းကနေတဆင့်ကဘာနဲ့ထိတွေ့ဆက်ဆံမှုအပြင်းထန်ကြိုးစားခဲ့ပါတယ်။ဒါပေမဲ့လက်ရှိအာဖဂန်နစ္စတန်အစိုးရကိုအခုတည်းဒီဘသူကမှအတိအမှန်မပြုသေးတဲ့အတွက်သူတို့မအောင်မြင်ခဲ့ပါဘူးအကြောင်းရင်းကတော့အမျိုးသမီးတွေလူငယ်တွေနဲ့မီဒီယာအပေါ်မှာပိတ်ပင်ကန့်သတ်မှုတွေသူတို့ချမှတ်ထားတာကြောင့်ဖြစ်ပါတယ်ဒါကြောင့်အဲ့ဒီလိုပိတ်ပင်ကန့်သတ်ချက်တွေကိုဖယ်ရှားရပါလိမ့်မယ်လို့နိုင်ငံကဆက်ဆံရေးကျွမ်းကျင်ပညာရှင်ဝါလီဖော်ရိုဇန်ကပြောကြောင်းတိုလိုနျူးစ်ကဖော်ပြပါတယ်အစ္စလာမစ်ဆော်ဘားနယ်အာဖဂန်နစ္စတန်ရဲ့တာလီဘန်အာဏာပိုင်တွေဟာနိုင်ငံတကာရဲ့အတိအမှန်ပြုမှုရရှိစေနိုင်မှုပြီးခဲ့တဲ့၈လတာအတွင်းထိရောက်တဲ့ဒီပလိုမေစီပိုင်းမှာပါဝင်လှုပ်ဆောင်ထားနိုင်ခြင်းမရှိဘူးလို့နိုင်ငံရေးသမားတွေနဲ့နိုင်ငံရေးအကဲခတ်တွေကပြောပါတယ်။နိုင်ငံတကာအသီးမတ်ပြုခံရရေးကိစ္စကိုကန့်တွယ်ဖြေရှင်းဖို့တာလီဘန်ခေတ္တနိုင်ငံသားဝင်ကြီးအမီရာခန်မိုတာကီဟာပြည်ပနိုင်ငံတွေကိုခီးစဉ်အများအပြားတောက်ရောက်ထားခဲ့ပေမဲ့ဆက်ဆံရေးထူထောင်ရမှာဆူဆူရွရွကြာရှုံးနေခဲ့ပါတယ်။အာဖဂန်နစ္စတန်ကတာလီဘန်ခန့်အပ်တဲ့တန်တမန်တွေဟာလက်ရှိချိန်မှာတရုတ်ရုရှားအီရန်ပါကစ္စတန်နဲ့ကာဇက်စတန်တို့မှာသူတို့ရဲ့လုပ်ငန်းတာဝန်တွေကိုတရားဝင်စတင်ထားခဲ့ပြီးဖြစ်ပေမဲ့သ
တာလီဘန်အစိုးရကိုအတိအမှတ်ပြုမှုနဲ့ပတ်သက်ပြီးအဲ့ဒီနိုင်ငံတွေအနေနဲ့ဘယ်နိုင်ငံကမှဥဆောင်လှုပ်ဆောင်သွားမလဲဆိုတာကိုရှင်းရှင်းလင်းလင်းမရှိဘဲဖြစ်နေသေးပါ။ Lizima TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆောင်မြော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။